ဒီလိုမျိုးပုံကနေဒီလိုမျိုးပုံလေးပြောင်းကြည့်အောင်နော်ကဲရစောအဲ့လိုမျိုးပြောင်းမယ်ဆိုရင် happy လေးလုပ်ပါမယ်တကယ်တော့မရှိသေးဘူးဆိုရင်တော့ play store ထဲမှာတောင်းလိုက်ပါနော်ကဲပထမဆိုရင်လည်း happy အထည့်ဝင်ပါမယ်ကဲခုလိုဝင်ပြီးဆိုရင်အပေါ်ကိုနည်းနည်းဆွလိုက်ပါတော့အမှ profile matches ဆိုလေးပေါ်လာရင်အထက်ကနေကိုကြိုက်တဲ့bond ခုကိုရွေးလိုက်ပါကိုရောဒီအကင်ပုံစံလေးရွေးလိုက်ပါတယ်နော်ကဲခုလိုရွေးပြီးဆိုရင်တော့ use template ဆိုလေးကိုနေလိုက်ပါနော်ကဲကတော့နေပြီးဆိုရင်ကိုဒီမှာကိုကြိုက်တဲ့ကိုပြောင်းချင်တဲ့ bond ခုကိုရွေးလိုက်ပါရွေးပြီးဆိုတော့တော့တည်းမျိုးတော့နဲ့တော့လုပ်နေပါလိမ့်မယ်နော်ကဲစကားမဆက်ဝေဝင်တဲ့ဂျပန် TikTok အကောင့်ကိုဖွင့်ချင်နေဆိုရင်တော့ညီမရှိမှာစာရေးအားလို့ရပါတယ်နော်ခုလုပ်ပြီးဆိုရင်သူက percent တင်ပြပါလိမ့်မယ်ဒီနေရာမှာတရားခိုင်တော့ပြည့်တော့ပြီဆိုတော့လည်းသူက automatic ကိုပုံပြောင်းတော့ပါလိမ့်မယ်နော်ခဲပြီးဆိုရင်ကိုကပုံထုတ်ရှင်နေဆိုအပေါ်က export ဆိုလေးနေရရင်ပါ